ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C ပါတီရင်းအုပ်စုဖွဲ့မှုတွေနဲ့ပုတ်တိုက်မှုတွေရှိနေလို့တတိပုဂ္ဂလကိုယ်စားလှယ်လောင်းဖြစ်ဝင်ရောက်ရှင်ပြိုင်တာဖြစ်တယ်လို့မင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်မှတ်တမ်းမှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးလာထေးကပြောပါတယ်2015အထွေထွေရွေးကောက်ပွဲမှာမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီကနေကိုစားပြုဝင်ပြိုင်ပြီးအနိုင်ရခဲ့တဲ့ဦးလာထေးက2020အထွေထွေရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းဖြစ်ထပ်အရွေးမခံရပါဘူးမူလကဦးစားပေးတစ်ကိုယ်စားလှယ်လောင်းဖြစ်ရွေးချယ်ခံထားရပြီမလဲပါတီကတရားဝင်ထုတ်ပြန်ရမှာတော့အမည်စီရင်ပါမလာတာဖြစ်ပါတယ်ဒီအကြောင်းကိုစက်တင်ဘာ1ရက်နေ့ကမင်္ဂလာတောင်ညွတ်မြို့နယ်မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောပါတယ်ကိုယ်စားလှယ်လောင်းရွေးချယ်တဲ့အခါမှာလေဒီဖွတ်တိုက်မှုတွေကအခြေခံတယ်နောက်ပိုင်းပြန်ပြရတဲ့အချိန်မှာမမှန်မကန်တေပြမှုမမှန်မကန်တိုင်ကြားမှုတွေကလည်းကျွန်တော်တို့ထိခိုက်စေရဖြစ်လာတဲ့အခြေခံမှုတွေရှိတယ်ဆိုတော့ကိုယ်လည်းသိရပါတယ်အဲ့လိုကိုယ်စားလှယ်လောင်းရွေးချယ်ပြီးတဲ့အခါမှာပါတီတော်ဝင်ဆက်လက်ဖန်ဆောင်ဖို့ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ထားပါတယ်ရုပ်ောက်ဘက်ကိုဝင်ရောက်မယ်ဆိုတဲ့ဆုံးဖြတ်ချက်ရှိသေးပါဘူး။တိုးတော့လည်းမြို့နယ်ရဲ့ပုတ်တိုက်မှုအခြေအနေမှာကျွန်တော်တို့တစ်ဖက်ကပုတ်တိုက်မှုတွေဟာပါတီတော်ဝင်တော်မှထမ်းဆောင်လို့မရပါဘူး။မမှန်မကန်ပုတ်တိုက်မှုတွေကတအားကြီးပါလာတာဖြစ်နေ။ဦးလာသေးကိုကိုယ်စားလှယ်လောင်းဖြစ်ထပ်မရွေးတဲ့အပေါ်မှာမြို့နယ်နေပြည်သူတထောင်ကျော်ကလက်မှတ်ထိုးတောင်းဆိုခဲ့သေးတယ်လို့ဆိုပါတယ်။ဦးလာသေးကတော့တတိပုဂ္ဂလဖြစ်ဝင်ရောက်ရှင်ပြိုင်မှုယုံကြည်ချက်ရှိနေပြီးအစိုးရဖွဲ့နိုင်မှုပါတီကိုကြည့်ပြီးမဲပေးဖို့လိုတယ်ဆိုတဲ့အချက်ပေါ်သူကအခုလိုပြောပါတယ်ပါတီကိုကြည့်ပြီးမဲပေးပါလို့ပြောတဲ့ရည်ရွယ်ချက်ကခုနဥယျာဉ်တော်ပြောခဲ့သလိုပဲကျွန်တော်တို့ဒုသာဒီမိုကရေစီဖွဲ့ချုပ်ကပြည်တော်မှုဘုဆက်မှာအစိုးရဖွဲ့ချုပ်လက်ဆိုတော့အစိုးရဖွဲ့ချုပ်နိုင်မှုအဓိကကျတဲ့မဲကဒုသာဆက်တော်မဲနဲ့ပြည်သူ့တော်နှစ်ရက်ကမဲကအစိုးရဖွဲ့စည်းနိုင်တဲ့မဲဖြစ်ကျွန်တော်တို့ဝင်တိုင်းနဲ့တိုင်းဒေသကြီးဘဲကဆိုးအဖွဲ့ကြီးချင်းနဲ့ဘာမှမဆိုင်ဘူးကျွန်တော်တို့ကတိုင်းဒေသကြီးဆိုတော့သူစလဲကတိုင်းဒေသကြီးမှာရှိတဲ့မဲဆန္ဒရှင်တွေရဲ့ဒုကိုကျွန်တော်တို့စောင့်ရရမယ်မဲဆန္ဒရှင်တွေဒီညာအချိန်ခါမရွေးပေါ်ပေါက်လာတဲ့သူတို့ရဲ့အကူအညီတွေကိုကျွန်တော်တို့ကဖြည့်ဆည်းစောင့်ရရမယ်ဒေသဖွဲ့တို့တိုးတက်ရေးလုပ်ငန်းတွေကိုကျွန်တော်တို့လုပ်ရမယ်တိုင်းဒေသကြီးနဲ့သက်ဆိုင်တဲ့ဥပဒေပြုရေးလုပ်ငန်းစဉ်တွေကိုကျွန်တော်တို့စောင့်ရရဒါကြောင့်ပါတီကိုကြည့်ပြီးမဲပေးပါဆိုတာကတော့ပြည်သူ့လွတ်တော်နဲ့မျိုးသားလွတ်တော်ကအဓိကပါကျွန်တော်တို့ဝေရောက်ရှင်းတိုင်းနဲ့တိုင်းဒေသကြီးအရင်နေမှာတော့အဓိကမကြောက်ဘူးเนาะဒီကရင်တွေကြောက်တော့လည်းသတင်းစာရှင်းလင်းပွဲကိုလာရောက်တဲ့မင်္ဂလာတောင်ညို့မြို့နယ်နေပြည်သူလည်းဖြစ်နိုင်ငံရေးကျင်းသားဟောင်းတူလည်းဖြစ်တဲ့ဦးလာညွန့်ကတော့လက်ရှိလွတ်တော်ကိုယ်စားလှယ်တွေနဲ့ပတ်သက်လို့ခုလိုအကဲဖြတ်ပါတယ်ကျွန်တော်ရာဂိုင်နှုန်းနဲ့ပြောရင်85ရာဂိုင်နှုန်းရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဦးလာသေးကြီးတောင်ညွန့်သားဆက်ဆက်တရတောင်ညွန့်ရဲ့အနေထားအကုန်သိနောက်ဆုံးကျွန်တော်တို့ဒီနေ့သူဖြစ်တဲ့အစ္စလမ်ဘာသာဝင်ရဲ့အကြောင်းသူတော်တော်နားလည်ပါတယ်။မြို့နယ်မှာပြည်ပကဖြစ်လာရင်ဒီလူတွေနဲ့ပူးပေါင်းဆောင်ရွက်ခဲ့တဲ့အတွက်ဒါတော့မြောင်များစွာပြတ်နေတာလို့ပေါ့။ပြည်နေပါတယ်။အဲ့တော့ကြံတဲ့ပုံကိုဒီကိုမကြိုက်ဘူးလားဆိုတော့မကြိုက်တော့မဟုတ်တော့ညာလဲလုံဆောင်ချက်မှာအားနေတယ်လို့ကျွန်တော်မြင်တယ်။ဦးလာသေးလောက်ကိုတော့မလုခဲ့ဘူးလို့ကျွန်တော်ပြောချင်ပါတယ်။ဥလာချင်းဟာပြီးခဲ့တဲ့2015ရွေးကောက်ပွဲတုန်းကမင်္ဂလာတောင်ညွတ်မြို့နယ်မှာခိုင်လုံမဲ 89.26 ရာခိုင်နှုန်းနဲ့အပြတ်သက်အနိုင်ရခဲ့သူဖြစ်ပြီးလက်ရှိချိန်အထိတိုင်းလွှတ်တော်မှာအဆို8ခုနဲ့မေခွန်း50ခုဆွေးနွေးတင်ပြထားသူဖြစ်ပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဟာလာမယ့်ရွေးကောက်ပွဲမှာတတိယပုဂ္ဂလကိုယ်စားလှယ်လောင်းဖြစ်ဝင်ပြိုင်မဲ့ပါတီဝင်တွေတခြားပါတီတွေကနေဝင်ပြိုင်မဲ့ပါတီဝင်တွေကိုပါတီကထုတ်ပယ်ကြောင်းဩဂုတ်လ26ရက်နေ့ကကြေညာခဲ့ပြီးရောက်20ဝန်းကျင်ထုတ်ခံခဲ့ရတယ်လို့သိရပါတယ်ခင်ဗျာ။